ဝဝွန်ဖြူရဲ့မဟာဖြေစေခါတော့ငါစုပ်လုပ်ခေါ်တဲ့မျိုးသားတယောက်ဟာရွာနဲ့ဝေးလံခေါင်တီးတဲ့တောင်ကြီးနားမှာသူမိန်းမနဲ့အိမ်ဆောက်ပြီးဘဝကိုတည်ဆောက်ခဲ့ကြတယ်။သူတို့အိမ်နောက်မှာလယ်မြေလေးတွေရှိတယ်။နေစဉ်လေယာလုပ်ငန်းမှလွဲပြီးမိသားစုအတွက်ပိုဝင်ဝင်တစ်ခုဖြစ်မိသားစုကိုထောက်ပံ့ရန်လိပ်ဆန်များကိုရောင်းချဖို့လိပ်ဆန်ရှာရန်တောထဲသို့အမြဲသွားလေရှိပါတယ်။စုပ်ကစနီးဖြစ်သူနဲ့နှစ်ပေါင်းများစွာနေထိုင်ခဲ့တော့လဲကလေးများရှိခဲ့ကြပါဘူး။သူတို့လင်းများနှစ်ယောက်ကတကယ်ကလေးလိုချင်တဲ့အတွက်စုတိုလင်းများနှစ်ယောက်လုံးကတောင်ကြီးနာကမြင့်မြတ်တဲ့ဂေဟာမှာသားတယောက်ရဖို့အတွက်နှစ်ယောက်စလုံးသွားဆူတောင်းခဲ့ကြပါတယ်။ဒီမြေကိုစောင့်ရှောက်တဲ့တန်ရှင်းသူဂျေဇူးပြုပြီးအိမ်အောင်သက်နှစ်တော်ကြာပေမဲ့ကလေးမရနိုင်သေးလို့သားတယောက်ရအောင်ကူညီပေးပါ။မှန်ပါတယ်ဖိုးဂျေဇူးပြုပြီးငါတို့ရဲ့ဆန္ဒကိုဖြည့်ဆည်းပေးပါ။ဒီနေ့ကြာပြီးနောက်သူတို့လိုချင်တဲ့အတိုင်းသားတူဖွားမြင်ခဲ့ကြတဲ့သူတို့ကသူတို့သားကိုရန်ချစ်ကြပြီးသူကိုကောင်းကောင်းပြုစုဆောင်ရှောက်ကြတယ်။ကလေးမွေးပြီးတဲ့နောက်မှာတော့စုဟာလှုပ်ဖို့ကြိုးစားခဲ့ပါတယ်။သူကနေတိုင်းမဲလိုက်ဖို့အတွက်အမြဲမနှက်စောစောထားတယ်။တမနက်မှာသူမဲလိုက်တဲ့နေရာကိုရောက်တဲ့အခါဝဝွန်ဖြူတကောင်ရှိနေတာကိုသိလိုက်ရလို့တကယ်ဝမ်းသာသွားတယ်။သူကဝဝွန်ကိုသူ့လက်နဲ့တက်ဖို့လုံနေပေမဲ့အဲဒီချိန်မှာဝဝွန်ကသူ့မျက်လုံးတွေကိုမျက်ရည်နဲ့ပြန်ကြည့်ပါတယ်။ငါ့ကိုမတက်ပါနဲ့။ကျေးဇူးပြုပြီးငါသားသမီးတွေကိုရွယ်ရောက်တဲ့အထိကျွေးမွေးပါရစေ။ပြီးရတဲ့မင်းကိုငါအသက်ကိုပေးဖို့ငါပြန်လာမယ်။စုတယောက်အဲ့ဒါကိုမြင်လိုက်ရတော့တနာစိတ်တွေရန်ဖြစ်လာပြီးဝဝွန်ရဲ့အသက်ကိုမယူနိုင်ခဲ့ပါဘူး။အဲဒီချိန်မှာပဲဝုံလေးနှစ်ကောင်ကသနာစရာကောင်းလောက်အောင်မိခင်နဲ့စော်ကစားရန်ခြုံပုံမှထွက်လာခဲ့ပါတယ်။အဲဒါကိုမြင်တော့စုကသူတို့အတွက်စိတ်ကောင်းဖြစ်သွားပြီးထောင်ချောင်းမိနေတဲ့ဝဝွန်ကိုပြန်လွတ်ဖို့ဆုံးဖြတ်လိုက်တယ်။နင်တို့သွားတော့ပြန်လာစရာလည်းမလိုဘူး။ဂျေဇူးပြုပြီးမင်းရဲ့သားသမီးတွေကိုကောင်းကောင်းပြုစိုက်ပါ။ကျွန်တော်လည်းဖေတယောက်ပါပဲ။မိဘတွေကသားသမီးတွေကိုဘလောက်ချစ်တယ်ဆိုတာသိပါတယ်။မင်းကိုထိခိုက်ဒဏ်ရာရစေခဲ့ရင်တောင်းပန်ပါတယ်။ဒီနေ့ကစပြီးအမဲမလိုက်တော့ဘူးလို့ဂရိပေးပါတယ်။ငါလည်းငါမိသားစုကိုချစ်တယ်။မင်းလည်းမင်းမိသားစုကိုချစ်မှာပဲလေ။မထူးဆန်းပါဘူး။စုစီကလွမြောက်လာပြီးတဲ့နောက်မှာတော့ဝဝွန်မိခင်ကကျေးဇူးတင်တဲ့အမူအရာနဲ့ခေါင်းခါပြပြီးကလေးတွေနဲ့တူထောင်ချောင်းနာကနေထွက်သွားခဲ့ပါတယ်။စုကသူတို့ထွက်သွားတဲ့ချိန်မှာသူတို့တွေလုံးဝပြောက်ကွယ်သွားတဲ့အထိလိုက်ကြည့်ပြီးတော့အိမ်ပြန်လာခဲ့တယ်။သူအိမ်ပြန်ရောက်တော့သူမိန်းမကိုဂုံပြောပြပြီးသူမိန်းမလည်းသူလိုပဲခံစားရတယ်။အဲဒီချိန်ကစပြီးတော့လင်းများနှစ်ယောက်လုံးကမဲလိုက်ချင်းပြုလုပ်တော့ဖို့ဆုံးဖြတ်လိုက်ပြီးလေယာလုပ်ငန်းကိုသာအလုပ်ကြိုးစားခဲ့ကြတယ်။ဒီနေ့မှာတော့စုကသူ့မိန်းမကိုမနက်စောကြီးမှခြံကိုခေါ်သွားပြီးဈေးမှာရောက်မှုအသီးရွက်တွေကိုသွားရှာခဲ့ကြပါတယ်။သူတို့သားကိုအိမ်မှာတယောက်တည်းထားခဲ့ကြတယ်။ခဏကြာမှာတော့စနီးတဲ့ကအိမ်သို့ပြန်ကြည့်ရအိမ်ထဲမှာအနက်ရောင်မီးခိုးလုံးကြီးထွက်လာတာကိုတွေ့လိုက်ရပါတယ်။ကြည့်ရတာအင်းကိုမီးလောင်နေသလိုပဲ။အိုးဖေယားယောက်ျားကြီးငါတို့အိမ်မီးလောင်သွားပြီ။ဒီများနှစ်ယောက်လုံးထိတ်လန့်ကြားနဲ့အိမ်သို့အမြန်ပြန်သွားကြပါတယ်။သူတို့ရောက်တဲ့အခါသူတို့အိမ်ကမီးလောင်နေပါပြီ။အိုးဖေယားငါတို့သားလေးအိုးချစ်သားလေးစုတိုစနီမောင်နှံဟာသားဖြစ်သူကိုမကယ်တင်နိုင်ခဲ့တဲ့အတွက်ဝမ်းနဲ့နာကျင်စွာငိုခဲ့ကြပါတယ်။ငါတို့သားအိမ်မှာတယောက်တည်းမထားခဲ့သင့်ဘူးအခုတော့ငါသားလေးတနာစရာကောင်းလောက်အောင်မီးလောင်ပြီးသေသွားပြီ
တားဖြစ်သူအတွက်ငိုကြွေးနေစဉ်အနီးနားရှိချုံမိုးတစ်ခုမှတားဖြစ်သူရဲ့ငိုသံကိုရုတ်တရက်ကြားလိုက်ရပါတယ်။ဟာငါတို့သားလေးငိုတဲ့အတန်ပဲသူ့ကိုတွားရှာရအောင် ဆုတိုစနီးမောင်နှံကတားဖြစ်သူကိုရှာဖွေရန်မတ်တက်ရက်လိုက်ရာကြောက်လန့်ကြားနဲ့ကလေးငိုသံကြားရကိုလှမ်းကြည့်တော့မီးလောင်ဒဏ်ရာတွေနဲ့တေဆုံးသွားတဲ့ဝုံဖြူမိခင်တကောင်ရဲ့အလောင်းဘေးနားမှာတားဖြစ်သူငိုနေတာကိုတွေ့လိုက်ရပါတယ်ဟာချစ်သားလေးတားသက်ရှင်နေသေးတယ်ဟေးဝုံဖြူမင်းစင်ပြေလားငါတောင်းကိုကတင်ခဲ့တာမင်းမလားပြီးတော့ဝုံကလေးဟာသူတို့ရဲ့တေဆုံးနေတဲ့မိခင်နားမှာအိပ်ပျော်နေပြီးတနာစရာကောင်းလောင်အောင်ဝမ်းနဲ့နာကျင်စွာငိုနေခဲ့ကြပါတယ်သူတိုစနီမောင်နှံကဝုံကိုသူတို့ရဲ့လေကွင်းမှာတင်းကြိုဖို့ခေါ်သွားပါတယ်မိခင်ဝုံကြီးကိုဆုံးရှုံးလိုက်ရလို့စိတ်မကောင်းဖြစ်မိတဲ့အတွက်သူတို့နှစ်ယောက်စလုံးကဝုံဖြူကိုဂရီပေးခဲ့ကြတယ်ဟေးဝုံဖြူအေးစစေးနာယူပါမင်းငါသားကိုကဲတင်ဖို့မင်းအသက်ကိုစွန့်ပြီးကူညီပေးတယ်မင်းရဲ့သားသမီးတွေကိုလည်းငါသားသမီးတွေဖြစ်ငါဆက်ပြီးပြုစုဆောင်ရှောက်မယ်ငါတတ်သမျှတန်ဖိုးထားမယ်ငါစိတ်ကိုမင်းသေးချာနားလည်မယ်လို့ငါယုံကြည်ပါတယ်ဟုတ်တယ်ငါတို့ကမင်းကလေးတွေကိုကောင်းကောင်းပြုစုဆောင်ရှောက်ပေးပါမယ်မင်းစိုးရိမ်နေစရာမလိုပါဘူးငြိမ်ငြိမ်ချမ်းချမ်းအနားယူနော်နှစ်ကျော်လာပြီးနောက်ဆုတိုစနီမောင်နှံကခက်ခဲရီကြုံလာရရင်တော့စုနဲ့သူစနီကဘယ်တော့မှမညီညွတ်တတ်လို့ဝုံကလေးနှစ်ကောင်ပေါ်စင်မပြေတဲ့ပြုမှုမျိုးတစ်ခါမှမပြုလုပ်ခဲ့ဘူးပါဘူးဝုံကလေးနှစ်ကောင်ကိုသူတို့သားနဲ့အတူဒန်းနူးမြစ်တာထားပေးပြီးသူတို့သားလေးတွေကလည်းဝုံနှစ်ကောင်နဲ့အတူမွေးချင်းဖြစ်နေထိုင်ကြပါတယ်သူတို့သားနဲ့ဝုံနှစ်ကောင်ကနေတိုင်းတူတူပျော်ပျော်ရွှင်ရွှင်ကစားကြတယ်ချိန်တွေကြလာတာနဲ့မျှဝုံဖြူရဲ့တင်ချိုင်းထဲမှာအံ့မွေမှုတစ်ခုဖြစ်ပျက်ခဲ့တယ်။လွန်မွေပြီးစားကောင်းတဲ့အသီးတပင်ကြီးပြင်းလာခဲ့ပြီးစားသူတိုင်းနာယောဂမျိုးမျိုးကိုပျောက်ကင်းစေမဲ့မော်ဆေးတစ်မျိုးဖြစ်ပါတယ်။အဲဒီချိန်ကစပြီးစွတ်တူရဲ့စီးပွားရေးကကောင်းမွန်လာပြီးလူကြိုက်များလာကတီးနှံများကိုဝယ်ယူလာသူများပြားရှိလာပါတယ်။ဖျားနာမှုများကိုကုသရန်၎င်းတို့ရဲ့ကျန်းမာရေးကောင်းမွန်စေရန်နဲ့တိုင်းပြည်တွင်းမှာအရန်ကိုကြော်ကြားလာခဲ့တယ်။အဲဒီသတင်းကဘင်းကြီးထံပြန်နှံသွားပြီးဘင်းကြီးရဲ့သားတော်ကပြင်းထန်တဲ့ယောဂဝေဒနာကိုခံစားနေရတာကြောင့်မင်းကြီးရဲ့သားတော်လေးကိုဘယ်ဆရာကမှကုသပေးနိုင်ခြင်းမရှိခဲ့ပါဘူး။ဟေးမယေရှုပြုပြီးငါရဲ့သားကိုကုသဖို့ယောဂအမျိုးမျိုးကိုကုသနိုင်တဲ့ဒီကောင်လေးကိုတွားခေါ်လာလိုက်စမ်းအမိန့်တိုင်းပါမင်းကြီးဘရင်ကသူ့လက်ထောက်ကိုအမိန့်ပေးပြီးသူ့သားကိုကုသပေးဖို့စုကိုခေါ်ခိုင်းလိုက်ပါတယ်ဟဲဆုရွာသားတွေကမင်းကိုယောဂအမျိုးမျိုးကုသနိုင်တယ်လို့ပြောကြတယ်ငါသားရဲ့ယောဂကိုမင်းတကယ်ကုသပေးနိုင်မလားဟုတ်ကဲ့ပါမင်းကြီးရဲ့သားလေးကိုကျွန်တော်တတ်နိုင်ဆုံးကောင်းအောင်ကုသပေးပါမယ်ကောင်းပြီလေငါသားတော်ကိုဘယ်ဆရာကမှမကုသပေးနိုင်ခဲ့ဘူးအဲဒါကြောင့်ဂျေဇုပြုပြီးငါသားကိုကုသပေးပါဦးငါမင်းကိုလက်ဆောင်ပန်နာတွေပေးပါမယ်အမိန့်တိုင်းပါမင်းကြီးသူကဘင်းသားတော်ကြီးကိုမှော်တစ်သီးနဲ့ကုသဖို့ကြိုးစားခဲ့ပါတယ်ဂျေဇုပြုပြီးမှော်တစ်သီးရေကိုတောက်လိုက်ပါမကြခင်သက်သာလာမှာပါဒါနောက်ဆုံးပါပဲတောက်လိုက်နော်မင်းသားလေးကတစ်သီးကိုစားပြီး3ရက်ကြာတဲ့အခါမှာဘရင်ကြီးဆန္ဒတိုင်းပြန်ကောင်းလာပါတယ်။အိုးငါသားမင်းခုသတိပြန်ဝင်လာပြီ။အဖေဒါဘာဖြစ်တာလဲ။ချစ်သားလေးမင်းသတိလစ်နေတာလာပေါင်းများစွာတောင်ကြာပြီ။ဒါပေမဲ့အခုပြန်သတိရလာပြီ။အခုတော့အဆင်ပြေသွားပြီ။မင်းသတိပြန်ဝင်လာပြီ။ဘင်းသားတော့ပြန်ကောင်းလာပြီးနောက်ဘင်းကြီးကစုကိုတော်ဝင်ဆံဝင်ရာတို့ပေးအပ်ပြီးစီစဉ်ဥစ္စာများစွာပေးတဲ့အတွက်စုကအလွန်သဘောကျဝမ်းသာနေမိပါတယ်
စုကအရန်ပြောတော့ဝုံဝုံဖြူနေသာမစုံပြစ်ခဲ့ရင်ဒီလိုနေတော့ရှိမှမဟုတ်ဘူးဆိုတာသူသိလိုက်ပါတယ်စုကဝုံဝုံဖြူကိုရန်ကျေးဇူးတင်နေပါတယ်။ဘာကြောင့်လဲဆိုတော့စုကမိခင်ဝုံဝုံဖြူကသူတို့စနီးမောင်နှံနှစ်ယောက်ရဲ့ဘဝကိုပျော်ရွှင်စွာနေထိုင်ရဖို့အတွက်ကံကြမ္မာတွေကိုပြောင်းလဲပေးခဲ့တာကြောင့်ဖြစ်ပါတယ်။ပညာပေးကာတွန်းပုံမြင်ဗီဒီယိုတွေနဲ့ဘိုးတူတာရစရာဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော် channel ကို subscribe လုပ်ထားပေးကြပါခင်ဗျာဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရခင်ဗျာ